တ်စွာဘုရားဟောတဲ့တရားတွေကိုအဆုံးအမတရားဘဝမှာအစဉ်တပြေနေနိုင်ဖို့ကြီးပွားတိုးတက်ဖို့ဆုံးမဩဝါဒပေးတဲ့ဆုံးမတရားတွေသာဖြစ်တယ်။မြတ်စွာဘုရားဟောတဲ့တရားတွေနဲ့ပတ်သက်ပြီးတော့ဘာသာရေးလို့မထင်မဲနဲ့ဘဝလမ်းညွှန်ချက်ဆုံးမချက်တွေလို့ဒီလိုမှတ်သားတဲ့နဲ့ဘာသာရေးဆိုလို့ရှိရင်ယုံကြည်ကိုးကွယ်မှုနဲ့ရောထွေးပြီးတော့သွားတယ်။ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကဘာသာရေးမဟုတ်ဘူးလက်တွေ့လိုက်နာကျင့်သုံးရေးသားလင်းဖြစ်တယ်ပေါ့။လောကမှာဘာသာလို့ပြောလိုက်လို့ရှိရင်ဘာသာတရားလို့ပြောလိုက်လို့ရှိရင်ယုံကြည်ကိုးကွယ်မှုတွေကမျိုးစုံဖြစ်နေတယ်။မျိုးစုံဖြစ်သည့်အတွက်ကြောင့်အငြင်းပွားဝေရာတွေလည်းဖြစ်တယ်ပေါ့။မြတ်စွာဘုရားတရားတော်ကတော့အဲ့လိုမဟုတ်ဘဝမှာကိုယ်ဘယ်လိုသွားမယ်ကိုယ်ဘယ်လိုနေမယ်နေ့စဉ်မှာဘာတွေလုပ်မယ်ဆိုတဲ့ဆုံးမဩဝါဒတွေကိုနိုင်မှတ်သားပြီးတော့တန်တရားကလွတ်ဖို့ဘာတွေလုပ်သင့်လဲဆိုတဲ့အမြင့်ဆုံးအဆင့်ထိအောင်တန်တရားထဲမှာဘယ်လိုချမ်းသာအောင်နေမယ်တန်တရားကလွတ်ဖို့အတွက်ဘာတွေလုပ်မယ်ဆိုတဲ့ဆုံးမသွန်သင်ချက်တွေဟောကြားထားတာဖြစ်လို့ဘာသာရေးလို့ပြောမဲ့အစားပညာရေးလို့ပြောရင်တော့ပို့ပြီးတော့အဆင်ပြေနိုင်တယ်ပေါ့တကယ်ပညာရေးပဲလူတွေရဲ့တတိလိမ္မာအသိပညာဖွံ့ဖြိုးဖို့အတွက်မြတ်စွာဘုရားဟောတာဖြစ်တယ်အဲ့တော့အထူးသတိထားရမှာကမြတ်စွာဘုရားကိုယ်တိုင်ကမိန့်ကြားခဲ့တာရှိတယ်နာဟံလောကေနဝိဝရမိငါလောကလူသားတွေနဲ့မငြင်းခုံပါဘူးလောကနဲ့မငြင်းခုံဘူးဆိုတာငါဘယ်သူနဲ့မှဘာသာတရားဆိုပြီးတော့အငြင်းပွားတာမလုပ်ဘူးတဲ့လောကောဝဘယဝိဝရတိလောကသားတွေကသာငါနဲ့ငြင်းခုံနေကြတာတဲ့လောကမှာပညာရှိပုဂ္ဂိုလ်တွေကရှိတယ်လို့ပြောတာကိုလည်းမြတ်စွာဘုရားရှိတယ်လို့ပဲဟောတယ်ပညာရှိပုဂ္ဂိုလ်တွေကမရှိဘူးလို့ပြောရင်လည်းမရှိဘူးပဲဟောတယ်ဆိုလိုတာကလောကမှာရှိတဲ့တကယ်ပညာရှိတွေရဲ့အဆုံးအမနဲ့မြတ်စွာဘုရားအဆုံးအမတူတူပဲလို့ဆိုလိုတဲ့အခြေခံအားဖြင့်ပညာရှိပုဂ္ဂိုလ်တွေဆုံးမစကားနဲ့မြတ်စွာဘုရားရဲ့ဆုံးမစကားကွဲလွဲမှုမရှိဘူးအခြေခံအားဖြင့်ကွဲလွဲမှုမရှိဘူးမြတ်စွာဘုရားဆုံးမကပို့ပြီးတော့တိကျလာတယ်ပို့ပြီးတော့သိကြလာတယ်ပို့ပြီးတော့ပြည့်စုံလာတယ်ဆိုတော့ဖယားပွဲမှာသိရတဲ့တရားဟာသီလတရားသမာဓိတရားမဟုတ်ဘဲနဲ့ဝိပဿနာပညာတရားသာလည်းဖြစ်တယ်အခြေခံဖြစ်တဲ့လောကမှာကြီးပွားတိုးတက်ရေးတွေကိုယ်ကျင့်သီလနဲ့ပြည့်စုံရေးတွေသမာဓိကျင့်စဉ်တွေကျင့်မှုတွေဒါတွေနဲ့ပတ်သက်လာလို့ရှင်ကတော့ပညာရှိတွေလက်ခံကျင့်သုံးတဲ့အတိုင်းပဲမြတ်စွာဘုရားပြန်ဟောတာတွေပဲသို့သောမြတ်စွာဘုရားဟောတဲ့အခါကျတော့ပို့ပြီးတော့ပြည့်စုံလာတယ်လို့တော့ပြောလို့ရတယ်အဲ့ဒီထဲမှာဖယားပွဲမှသာသိရတဲ့တရားကတော့ဝိပဿနာတရားပဲဖြစ်တယ်ဘယ်ဘာသာတရားကမှဝိပဿနာတရားကိုမဟောကြားနိုင်ခဲ့ဘူးမြတ်စွာဘုရားကိုယ်တိုင်ကိုယ်ကလည်းသူပတ္တပရပိုက်ကြီးကိုနောက်ဆုံးအချိန်မှာမိန့်ကြားထားတဲ့စကားရှိတယ်နှစ်ပေါင်း52နှစ်အတွင်းဝိပဿနာတရားရဲ့တစိမ့်တသေးတာကိုညွှန်ပြနိုင်တဲ့ဘာသာတစ်ခုမှမရှိခဲ့ဘူးလို့နှစ်ပေါင်း52နှစ်ဆိုတာဘာပြောတာတော့မြတ်စွာဘုရားဘာသာတရားအသိပညာကိုတရားဓမ္မကိုရှာဖွေတဲ့နှစ်ကိုပြောတာ
ရှာဖွေပြီးတော့ဟောကြားဖြတ်ပြတဲ့နှစ်တွေကိုပြောတယ်အဲမြတ်စွာဘုရားတရားရှာတာဘယ်ကစရှာတာတော့ဆို29နှစ်ရွယ်စာရှာအသက်29နှစ်မှာတောထွက်ပြီးတော့တရားရှာတယ်အဲ့တော့တရားရှာတာက6နှစ်ဖျားဖြစ်နဲ့လှည့်လည်ပြီးတော့တရားဟောတာက45နှစ်အဲ့ဒီနှစ်ခုပေါင်းလိုက်လို့ရှိရင်51နှစ်အဲ့ဒီ51နှစ်အတွင်းမှာဝိပဿနာတရားရဲ့ကိုအပြည့်အဝမပြောနဲ့တစိတ်တတိတတောင်ဟောကြားနိုင်တာမရှိဘူးလို့ဗျာအဲ့တော့ဝိပဿနာတရားတည်သားလင်မြတ်စွာဘုရားပွဲမှာကျင့်သုံးရတဲ့တရားဆိုတော့ဒီလိုပြောလိုက်လို့ဝိပဿနာတရားကိုဝိပဿနာတရားတည်သားလင်တရားဉာဏ်ရည်တရားမဟုတ်ဘူးလို့တော့ဒီလိုပြောတာမဟုတ်ဘူးเนาะကောင်းတယ်ဆိုတာဟိုလည်းကောင်းတာပဲဒါလည်းကောင်းတာအကောင်းကိုကောင်းလို့ပဲပြောမှာပဲဝိပဿနာတရားရဲ့အခြေခံဖြစ်တဲ့သီလဆိုတော့လည်းကျင့်ရမှာပဲသမာဓိဆိုတော့လည်းကျင့်ရမှာပဲဝိပဿနာဆိုတော့လည်းကျင့်ရမှာဝိပဿနာကျင့်ဉာဏ်ရည်ကျင့်ရမလို့ဘူးသမထကျင့်နေမကျင့်ရဘူးလို့တော့မပြောသင့်ဘူးပေါ့မပြောသင့်ဘူးဘာလို့လဲဆိုအမှန်တရားဆိုတာလောရမယ့်တရားတွေကြီးပဲကောင်းပယ်ချရမယ့်တရားမရှိဘူးဒီထဲမှာအစွန်းရောက်သွားတာမျိုးတွေတစ်ခါဖြစ်တတ်တယ်ပေါ့ဝိပဿနာအထုတ်နေသမထအထုတ်เสียမလိုဘူးလို့သမထအထုတ်เสียမလိုဘူးသမထကသာသနာ့ဘတရားဖြစ်တယ်ဝိပဿနာကသာသနာတွင်တရားဖြစ်တယ်လို့ဒီလိုလည်းမပြောသင့်ဘူးပေါ့ကောင်းတာဆိုရင်အကုန်လုံးမှာကြီးပဲကောင်းတယ်ကောင်းတဲ့အရာမှန်သမျှအကောင်းပဲကိုယ်တိုင်းတာတစ်ခုရအကောင်းကိုရှာတော့မြတ်စွာဘုရားဟောတဲ့တရားတွေဟာအခြေခံအားဖြင့်ဥပမာစီးပွားရေးဘယ်လိုလုပ်ရမလဲကုသိုလ်ရတဲ့နည်းဘယ်လိုနေရမလဲကိုကျင့်တရားဘယ်လိုကောင်းအောင်လုပ်ရမလဲအသိပညာတွေဘယ်လိုစီးပူးရမလဲဆိုတဲ့လူ့ဘဝအကျိုးပြုတရားတွေဟာတကယ်ပညာရှိတွေလမ်းညွှန်တဲ့အတိုင်းပဲမြတ်စွာဘုရားလမ်းညွှန်တာဘုရားနဲ့ပညာရှိတွေနဲ့တထပ်သေးပဲအဲ့ဒါတထပ်သေးပဲတချို့ကလမ်းညွှန်မိသားတွေကိုမြတ်စွာဘုရားအတိပြုဟောကြားတာသာဖြစ်တယ်ဥပမာတချို့ကပြောတယ်၅ပါးသီလ၅ပါးသီလဘုရားမပွင့်ငင်လည်းရှိတာပဲလေ၈ပါးသီလလည်းရှိတာပဲအဲ့တော့သာသနာ့ဘတရားလို့ပြောပြီးတော့မရှုတ်ချရဘူးပေါ့ဒါတွေကမြတ်စွာဘုရားကိုယ်တိုင်ကလက်ခံကျင့်သုံးထားတာတွေပဲဒီကနေ့အချိန်ရှိခိုက်လုံလဆိုင်ဆိုတာပညာရှိတွေလမ်းညွှန်မှုပြုထားလို့မြတ်စွာဘုရားကိုယ်တိုင်ကထပ်မံအတည်ပြုပြီးတော့လှုပ်တဲ့နယ်လို့ဟောထားတဲ့တရားပဲဖြစ်တယ်အဲ့ဒီတရားဟာဒီအခြေခံလူသားတွေကြီးပွားတိုးတက်ဖို့အတွက်လိုက်နာတဲ့တရားပဲဖြစ်တယ်အခြေခံအကျင့်စဉ်ကိုနိဗ္ဗာန်ရောက်ကြောင်းတရားမဟုတ်ဘူးလို့ပြောလို့မရဘူးအားလုံးဟာဥတည်ချက်ကနိဗ္ဗာန်ကိုထားရင်နိဗ္ဗာန်ရောက်ကြောင်းတရားကြီးပဲဆိုပါစို့ခြေလန်းတရားပြည့်လို့ရှိရင်နိဗ္ဗာန်ရမယ်ဆိုလို့ရှိရင်ပထမခြေလန်းဟာနိဗ္ဗာန်မရောက်တဲ့ခြေလန်းလို့ပြောလို့မရဘူးပထမခြေလန်းကနေစပြီးတော့နောက်လမ်းမှု69လမ်းပဲပါတယ်သူပါရမယ်သူကလည်းနိဗ္ဗာန်ရောက်ကြောင်းပဲနော်ဒုတိယခြေလန်းနိဗ္ဗာန်နဲ့လှမ်းဝေးတာနီးတာပဲကွာတယ်အလုံးဟာနိဗ္ဗာန်တွေပထမခြေလန်းမရှိဘဲနဲ့ဒုတိယခြေလန်းမရှိနိုင်ဘူးဒုတိယခြေလန်းမရှိဘဲနဲ့တတိယခြေလန်းမရှိဘူးပထမခြေလန်းမရှိဘဲနဲ့တရားမြောက်ခြေလန်းဆိုတာလည်းမရှိနိုင်ဘူးအဲ့တော့အဆင့်ဆင့်သွားတာကောင်းတဲ့အလုပ်မှန်သမျှဒီလိုပဲသွားအဲ့တော့အထူးသဖြင့်ဒီကနေ့မှတ်သားနိုင်ရမယ့်တရားကတော့ချင်းရှိခိုက်လုံလာဆိုင်လို့အမေပေးထားတဲ့ဟိုအတိတ်ဘဝတုန်းကမြတ်စွာဘုရားရဲ့အလောင်းကိုယ်တိုင်ကဘုရားအလောင်းဖြစ်တဲ့စနတန္တဆိုတဲ့ဘင်းကိုယ်တိုင်ကလူလူပိဋကတ်ကို
ဆုံးမပေးခဲ့တဲ့တရားတွေပဲဒါတွေမြတ်စွာဘုရားဖြစ်တော့ဒါကိုပြန်ဟောပြတယ်ပြန်ဟောပြတယ်လူငယ်လူရွယ်တွေဖို့အရေးကြီးတဲ့တရားပဲဒါအလုံးတွေလည်းအရေးကြီးတယ်လို့ပြောလူငယ်တွေကျတော့ပိုအရေးကြီးတာပေါ့ဝါရဏသီပြည်မှာဖះလောင်းဟာဘဝတစ်ခုမှာဘုရင်အင်းရဲ့သားတော်ဖြစ်ရောက်တယ်အမည်နာမကိုစနတန္တလို့နာမည်ပေးထားတယ်တကယ်လို့ပြီးသွားပညာသင်ပညာတွေတတ်မြောက်တဲ့အခါကျတော့ဖခမီးတော်ဘုရင်ကြီးရဲ့ထီးနှန်းကိုအမွေဆက်ခံတယ်သူလက်ထက်ရောက်လာတယ်ပေါ့သူလက်ထက်ရောက်လာတဲ့အခါကျတော့ပင်ကိုကစိတ်ကောင်းနှလုံးကောင်းရှိတော့မိဘဘက်ကလည်းချမ်းသာကြွယ်ဝဘုရင်လည်းဖြစ်သူလက်ထက်မှာဘာတွေထူးခြားလာတော့ဆိုရင်ခမည်းတော်လက်ထက်ကအကျဉ်းချထားတဲ့ထောင်တွေကိုဖွင့်ပြလိုက်တယ်ဖွင့်လွှတ်လိုက်တယ်အကုန်လုံးထောင်ထဲမှာချုပ်နှောင်ထားတဲ့လူတွေမရှိဘူးအကုန်လုံးလွတ်ငြိမ်းချမ်းသာခွင့်ပေးလိုက်တယ်ဒါလည်းဒီနေ့ခေတ်မှာလွတ်ငြိမ်းချမ်းသာခွင့်ဆိုတာတွေပေးတာတွေရှိတယ်လေအဲ့တော့ဇနသန္တဘုရင်ကတိုင်းပြည်အုပ်ချုပ်တဲ့အချိန်မှာလွတ်ငြိမ်းချမ်းသာခွင့်တွေပေးလိုက်ပြီးတော့ဘာလုပ်လဲဆိုရင်တိုင်းသူပြည်သားတွေကိုထောက်ပံ့ရေးဆင်းရဲနွမ်းပါးတဲ့ပုဂ္ဂိုလ်တွေကိုထောက်ပံ့တဲ့အနေနဲ့ဌာနစခန်း6ခုတိဆောက်ထားတယ်သူတိုင်ကဌာနစခန်း6ခုဆိုတာဘုရင်ကြီးကစားရမဲတောင်းမဲပုဂ္ဂိုလ်တွေခက်ခဲမကြုံရအောင်ဆိုပြီးတော့နန်းတော်တကားဝမှာအလှူဒန်းလုပ်မဲ့ဌာနသာလာဆိုတာတစ်ခုစခန်းတစ်ခုထားတယ်မြို့အလဲကောင်မှာလည်းပဲစခန်းတစ်ခုဖွင့်လှစ်ထားတယ်အရှိနောက်တောင်မြောက်လို့ဆိုတဲ့မြို့ရဲ့လေးပေါက်မှာလည်းပဲဌာနသာလာတွေဖွင့်လှစ်ပြီးတော့ထားတယ်အဲ့တော့ဘယ်ကလာလူတွေဟာစားစရာတောက်စရာမရှိတဲ့ပုဂ္ဂိုလ်တွေအတွက်လှူဒန်းနေပေးတယ်ဌာနစခန်း6ခုဖွင့်တာတော့တနေ့ကိုစခန်းတစ်ခုမှာ6သိန်း3သိန်းနဲ့အလုံး6သိန်းပေါ့နန်းတော်ကဘုရင်ဗန္နာတော်ကနေထုတ်ပေးတယ်တနေ့ကို6သိန်းဌာနသာလာတစ်ခုမှာ3သိန်းကုန်ကြခံပြီးတော့အလှူဒန်းနေလုပ်ပေးတယ်အဲ့လိုလုပ်ပေးခြင်းအပြင်တိုင်းသူပြည်သားတွေမှာဆင်းရဲငတ်မွတ်မှုဆိုတာမဖြစ်တော့ဘူးတတိတွေကတော့သွားစားမှာမဟုတ်ပါဘူးစားနိုင်တဲ့လူတွေကစားမှာမဟုတ်ဘူးမစားနိုင်တဲ့ပုဂ္ဂိုလ်တွေကအဲ့ဒီမှာသွားစားလို့ရအဲ့တော့ဆင်းရဲတဲ့ပုဂ္ဂိုလ်တွေဖို့စိတ်ချမ်းသာကိုယ်ချမ်းသာနဲ့ဘဝခရီးဖြတ်သန်းနိုင်အောင်လို့သူ့နိုင်ငံမှာဆိုလို့ရှိရင်အဲ့လိုဒါနသာလာတွေဖွင့်လှစ်ပြီးတော့ထားတယ်တဲ့အဲ့ဒါထူးခြားတဲ့အလုပ်တစ်ခုပေါ့နော်ပြီးတော့မကြာခဏပြည်သူပြည်သားတွေကိုတတိပေးဆုံးမတယ်ဒီရိုင်းဆိုင်တဦးနဲ့တူမဆဲကြဘူးရိုင်းဆိုင်နေမပြောကြဘူးတဦးနဲ့တူမတက်အောင်မလုပ်ကြဘူးဒီဆုံးမဩဝါဒလည်းပေးတယ်အမေဖေတွေမိဥဖအိုတွေကိုစောင့်ရှောက်ကြဖို့ဒါလည်းအထုပေးတယ်အဲ့တော့မြတ်စွာဘုရားလှုပ်တဲ့အလုပ်တွေဘုရားလောင်လုပ်ခဲ့တဲ့အလုပ်တွေကလည်းပဲဘုရားဖြစ်တဲ့အချိန်ထိအောင်မာတာပိတုဥပဋ္ဌာဏဆိုမင်္ဂလာတရားဖြစ်ဟောထားရတာလေဒါခင်မိတဲ့
လူအတိုင်းဝိုင်းမှာခက်မိတဲ့နေစနစ်လို့ပြောရမှာပဲဒီကနေ့ခေတ်မှာဆိုလို့ရှိရင် home for aged ဆိုတဲ့ဘိုးဘွားရိပ်သားတွေတဲ့ရကြီးတဲ့ပုဂ္ဂိုလ်တွေကိုဆောင်းလျှောက်ဖို့ဆိုပြီးတော့နိုင်ငံတွေမှာလှုပ်ထားလေးရှိကြတယ်နော်ဘုရားဘာသာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေအကျဉ်းနာမေတ္တာကရုဏာတရားထားပြီးတော့လူအတိုင်းဝိုင်းကိုဆောင်းလျှောက်ပေးကြတာအဲ့ဒါမြတ်စွာဘုရားကိုယ်တိုင်လည်းလက်ခံတာပဲလှုပ်တင်တယ်မာတာပိတုဥပဋ္ဌာနာဆိုတာလှုပ်တင်လှုပ်ထိုက်တာအဲ့ဒါကိုထူးတိုက်တော့ねမိဘတွေကိုပြုစုလုပ်ကြွေးကြဖို့နောက်တစ်ခုကတော့မိဘရင်လားလို့ဆိုမဟုတ်ဘူးဆွေတဲ့မျိုးတဲ့မှာဒီအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်တွေရှိတယ်အမျိုးတွေထဲမှာအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ရှိတယ်ဆိုပါစို့အဖေရဲ့အကိုတွေညီတွေရှိမယ်အမေရဲ့ညီမတွေမတွေရှိမယ်အဲ့ဒါလို့ကိုမျိုးနွယ်တဲ့မှာတွေမယ်တဲ့ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေကိုလည်းထောက်ပံ့ပြီးတလေးတစားဆက်ဆံမှုဆိုတော့တိုက်တွန်းနှိုးဆော်တယ်အဲ့လိုတိုက်တွန်းနှိုးဆော်တော့တိုင်းပြည်အေးချမ်းသာရတယ်သူကိုယ်တိုင်လည်းသင်္ဃဝတ္ထုတရား၄ပါးကိုလိုက်နာကျင့်သုံးတယ်သင်္ဃဝတ္ထုတရား၄ပါးဆိုတာဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုမဆတာပေးတာကဏ္ဍလောက်တာဒါနလို့ခေါ်တယ်ခက်ခဲကြုံနေတဲ့ပုဂ္ဂိုလ်တွေကိုပေးတာကဏ္ဍတိုင်းပြည်အုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကငွေကြေးတနာမဖူလုံတဲ့ပုဂ္ဂိုလ်တွေကိုထုတ်ပေးတာဟာရှေးတုန်းကတော့စီးပွားရေးရဲ့လို့မဟုတ်ဘူးသူကမြန်မာစကားအနေနဲ့ဘုရင်မင်းတွေလက်ထက်ကလေးခေါ်လာတဲ့စကားအမတော်ကြီးလို့ခေါ်တယ်အမတော်ကြီးဆိုတာမဆတဲ့ကိုကြီးလို့ဆိုလို့တယ်ဆင်းရဲသားတွေကိုမဆတာအမတော်ကြီးကအချတော်ကြီးဖြစ်သွားရင်တော့မကောင်းဘူးနော်ငွေကြေးထုတ်ပေးပြီးတော့အတိုးကြီးများများယူမယ်ဆိုရင်တော့ဒါအတိတ်ပဲမရှိတော့စီးပွားလောက်တာဖြစ်သွားပြီပေါ့ရှင်းတဲ့ပုဂ္ဂိုလ်တွေကိုမဆတဲ့အနေနဲ့အမတော်ကြီးဆိုထုတ်ပေးတာတချို့ဘုရင်တွေလက်ထက်ဆိုရင်ငွေကြေးထုတ်ပေးပြီးတော့3နှစ်အတိုးမယူတာရှိတယ်ချိန်ညာတော့ဖမာဘုရင်တွေထဲမှာထူးထူးခြားခြားလှုပ်လိလှုပ်ထရှိပါတယ်လေထူးထူးခြားခြားဆိုတဲ့ကုန်းမုံခေတ်ကစကိုင်းမင်းလို့ခေါ်တယ်ဘာကြီးတော်လို့လည်းခေါ်တယ်မင်းတို့မင်းလက်ထက်မှာဒီစာတွေကရေးတော့မင်းတို့မင်းရဲ့ဘာကြီးတော်လို့ဘာကြီးတော်ခေါ်တာအဲ့ဒီဘုရင်ရဲ့ဘုရင်နန်းတက်တဲ့အခါမှာမင်းကုန်းပထိုးတော်ကြီးကိုတီးသွားတဲ့ဘုရင်ကြီးကပထုံမင်းတရားဘိုးတော်မင်းတရားလို့ခေါ်တယ်အဲ့ဒီဘိုးတော်မင်းကြီးပြီးတော့နောက်ဆက်ခံတာကစကိုင်းမင်းအဲ့ဒါဘာကြီးတော်မင်းလို့ခေါ်တယ်ပေါ့နော်အဲ့ဒီပထုံမင်းဘိုးတော်မင်းတရားကြီးလက်ထက်မှာမိုးကောင်ရေရှားပြီးတော့တိုင်းပြည်ဆင်းရဲသွားတယ်ဆင်းရဲမှုနဲ့ကြုံတယ်အဲ့လိုကြုံတော့ဒီစကိုင်းမင်းဘာကြီးတော်မင်းနန်းတက်လာတဲ့အခါမှာသူနန်းတက်မိန်ကုန်းပြောတော့အခွန်တုတ်တွေမကောက်ဖို့3နှစ်3မို့သူကအခွန်လုပ်ခွင့်ပေးထားလိုက်တယ်ဘာလို့လဲဆိုရင်မိုးကောင်ရေရှားလို့လူတွေဆင်းရဲဒုက္ခရောက်နေတဲ့အချိန်မှာအခွန်တွေကင်းလွတ်ခွင့်ပေးလိုက်တယ်အဲ့ဒီချိန်ပြီးတော့သူနန်းတဲ့မိန်ကုန်းထဲမှာဗာပြောတော့ဆိုရင်သူရဲ့ဝန်တန်းတွေကိုမှားတယ်ငါ့ကိုချစ်ရင်ပြည်သူတို့ကိုချစ်ငါအကျိုးစီးပွားကိုလိုလားရင်ပြည်သူအကျိုးစီးပွားကိုလိုလားပြည်သူဗန္နာမျက်မုံမကြိုးကြနဲ့ထူးထူးခြားခြားမှားတဲ့စကားအဲ့ဒါပဲမျက်မုံကြိုးတယ်ဆိုတော့သူများပစ္စည်းမလိုချင်နဲ့လို့ပြောတာနော်ပြည်သူတွေရဲ့ပစ္စည်းကိုမလိုချင်နဲ့
လိုချင်မျက်စိနဲ့မကြည့်ကြနဲ့လို့အဲ့ဒါကိုမျက်မုံကျိုးတယ်လို့ခေါ်တာပြည်သူ့ဘာသာကိုမျက်မုံမကျိုးနဲ့ငါရဲ့ဝန်တန်းဖို့ငါပေါ်မှာမင်းတို့ချစ်ခင်လေးစားတဲ့ဆိုရင်ငါ့ကိုလေးစားမဲ့အစားပြည်သူကိုလေးစားသူတို့ဆိုလို့တယ်ပေါ့နော်ငါ့ကိုချစ်လင်ပြည်သူတို့ကိုချစ်ဆိုတာငါပေါ်မှာသစ္စာရှိတယ်ဆိုရင်ပြည်သူတွေပေါ်သစ္စာရှိလို့သူတို့ဆိုလို့တယ်ပေါ့ငါအကျိုးစီးပွားကိုလိုလားရင်ပြည်သူအကျိုးစီးပွားကိုလိုလားလို့လွန်ခဲ့တဲ့နှစ်ရက်လောက်ကပြောခဲ့တဲ့စကားလေးပဲဒါအဲ့ဒီလိုဘုရင်တွေဟာတိုင်းပြည်ကိုပြည်သူပြည်သားတွေကိုရင်ဝင်သားခဲ့သို့ဆောင်းလျှောက်ခဲ့ကြတယ်ပေါ့ဒါမင်းကောင်းမင်းမြတ်တွေဆိုရင်အဲ့လိုဆောင်းလျှောက်တာပဲတော့ဒီဇနတနာမင်းဟာလည်းပဲပါရဏသီမင်းတွေထဲမှာသူကစိတ်ကောင်းနှလုံးကောင်းရှိပြီးတော့တိုင်းပြည်ကြီးဝတုတဲ့မှုကိုလိုလားတဲ့ဘုရင်ဖြစ်တယ်ဒါသမိုင်းကြောင်းကိုပြန်ကြည့်မယ်ဆိုလို့ရှိရင်ဟိုရှေးဟောင်းကလေးကလိုက်နာခဲ့ရတဲ့စကြဝဠာမင်းရဲ့ကျင့်ဝတ်လို့ဆိုတဲ့မှာလည်းပဲဒါပါတယ်အတော့အဟောစရာကောင်းတယ်ဒီစကြဝဠာမင်းဆိုတာတတန်းရှိတဲ့ဘဝမှာပေါ်တာဒီတတန်းတို့လို့ရှိရင်တော့စကြမင်းဆိုတာမပေါ်ဘူးပေါ့နော်အဲ့တော့စကြဝဠာမင်းတွေကသူလိုက်နာကျင့်သုံးတဲ့အစဉ်လာရလိုက်နာကျင့်သုံးတဲ့စီကံချက်တစ်ခုကပါတော့အတဏနံဒနမနုပ္ပါတိတပံဒနကျေးငွေမလုံလောက်တဲ့ပုဂ္ဂိုလ်တွေကိုဒနကျေးငွေထောက်ပံ့ရမယ်ဒါဘုရင်ကျင့်ဝတ်တယ်မှာပါတယ်ဥပဒေပဲဒါတိုင်းပြည်မှာဆင်းရဲမွဲတေနေတဲ့လူတွေကိုထောက်ပံ့ပေးရမယ်အဲ့ဒီစနစ်ကဘယ်သွားတွေ့တော့ဆိုအင်္ဂလိပ်တွေသွားတွေ့နေတယ်လှုပ်ထားတယ်လေဗမာလည်းရှိမှာပါရာဇဝင်နဲ့ရှိလေဘာရာဇဝင်မှာလည်းရှိတာဒါပေမဲ့နိုင်ငံခြားတိုက်ပြည်တွေမှာလည်းပဲကြည်လေအလောက်ကမရှိဆင်းရဲနေတယ်ဆိုတဲ့ပုဂ္ဂိုလ်တွေကိုထောက်ပံ့ကြေးပေးထားတာဒီကနေ့ခေတ်ထိအောင်အမေရိကန်မှာလည်းအဲ့လိုထောက်ပံ့ပေးထားတယ်ရှိတယ်နော်ထောက်ပံ့ပေးထားတာအလုံးမရှိတဲ့လူတွေသူတို့ကတော့ဘယ်လိုတွက်တာတော့လို့ဆိုလို့ရှိရင်အကယ်၍ထောက်ပံ့ကြေးမပေးလို့သူကပြည်သူပြည်သားတွေရဲ့ပစ္စည်းကိုခိုးဆိုးလူယူတိုက်ခတ်မယ်ဆိုရင်ကုန်ကြစိတ်ကသူ့ထောက်ပံ့တာတဲ့ပိုများသွားမယ်အမှုတွေကံရတွဲရလို့ရသူ့ကိုထောက်ပံ့ထားလိုက်လို့ရှိရင်ကုန်ကြစိတ်သက်သာတယ်တိုင်းပြည်လည်းအေးချမ်းတယ်ဆိုရွှေချက်နဲ့အဲ့လိုထောက်ပံ့အဲ့ဒါဒီဗုဒ္ဓစာပေထဲမှာလည်းပဲအတဏနာဒနမနုပ္ပါတိတပံဆိုတဲ့စကားပါတယ်ဒနချင်းကိုမတတ်နိုင်တဲ့ပုဂ္ဂိုလ်ကိုဒနချင်းကိုထောက်ပံ့မှာဆိုတာတော်ခက်မိတဲ့ဒီစနစ်တို့ခုခေတ်ကလူတွေကတော့လွတ်တော့ဒါပေမဲ့ရှေ့တုန်းကလည်းရှိတယ်နော်စကြဝဠာမင်းနေမှာသားစင်မြေးဆက်လိုက်နာကျင့်သုံးမှုချမှတ်တဲ့ထဲမှာထားပါတယ်မြဲတာအဲ့တော့ ਨੇ ပတ်သက်ပြီးတော့ဆက်ပြောမယ်ဆိုလို့ရှိရင်ဒီကဥပဒေကိုဖောက်ဖျက်တဲ့ဘုရင်လက်ထက်မှာပြဿနာတက်တယ်ပြဿနာတက်လာလို့ရှိရင်ဖြေရှင်းလို့မရတော့ဘူးဖြေရှင်းလို့မရနိုင်တဲ့အတိုင်းအတာတစ်ခုရောက်သွားတယ်အဲ့ဒီစကြဝဠာမင်းရဲ့ဆက်ခံတဲ့သားစဉ်မြေးဆက်ဘုရင်တွေထဲမှာဒီဥပဒေကိုဖောက်ဖျက်တဲ့ဘုရင်ရှိတယ်အဒနနံဒနမနုပ္ပါတိတပံဒနကျေးငွေမရှိတဲ့ပုဂ္ဂိုလ်ဒနကျေးငွေထောက်ပံ့မှာလို့ဆိုထားရတဲ့နဲ့သူကမထောက်ပံ့အဲ့ဒါကိုသူမထောက်တော့ဘာပြဿနာတက်လာတော့ဆိုဆင်းရဲမွဲတေမှုတွေတိုးလာတဲ့အခါလူဆိုတာငတ်လို့ရှိရင်မစားရမနေနိုင်ဘူးလေအဲ့တော့ဘာလို့တော့ခိုးစားတာပေါ့ခိုးစားတဲ့အခါဟာသခိုးဆိုပြီးတော့ဖမ်းပြီးတော့
ဘုရင်စီတိုင်ကြတယ်ဒါပြစ်မှုပေါ်လာတာပဲဒါတခါလေတခိုးပါဆိုပြီးတော့တိုင်တဲ့အခါကျဘုရင်ကြီးကိုယ်တိုင်စစ်ဆေးတယ်ဒီပြစ်မှုကျူးလွန်တယ်မင်းခိုးစားရဲဆိုတာဟုတ်သလားခိုးရဲဆိုတာဟုတ်သလားဟုတ်ပါတယ်ဘာလို့ခိုးတာကျွန်တော်မျိုးစားကြမရှိလို့ပါအဖြေရတာပဲလေအဲ့ဒီချိန်ကျမှခုနစီကံဥပဒေဘုရင်ကိုယ်တိုင်ကမကျင့်သုံးခဲ့သည့်အတွက်ကြောင့်အဲ့ဒီပြဿနာပေါ်တာအဲ့လိုပြဿနာပေါ်တဲ့အခါကျတော့မှသူကဖြေရှင်းလိုက်တာသူဖြေရှင်းလိုက်တာကဖြေရှင်းရမရောက်တော့ဘူးပြဿနာတစ်ခုထပ်တက်သွားတယ်အဲ့ဒါမျိုး side effect ခေါ်တာပေါ့နော် side effect ဆိုတာနေရာတိုင်းမှာရှိတယ်ကိုယ်ကောင်းတဲ့ထင်လို့လောက်တာဘေးတွဲဆိုးကျိုးတစ်ခုပေါ်လာတယ်ဘုရင်ကြီးကမင်းစားစရာမရှိလို့ရှိရင်ရော့ဆိုပြီးတော့ငွေပေးလိုက်တယ်ထောက်ပံ့ပေးလိုက်တယ်အဲ့ဒီကျမှသွားထောက်ပံ့တာနောက်ကျသွားအဲ့လိုထောက်ပံ့လိုက်တဲ့အခါကျတော့ဘုရင်ကတော့စဉ်းစားတာတော့ဒီကောင်ခိုးတဲ့ကောင်ကိုထောက်ပံ့လိုက်လို့ပေးလိုက်လို့ရှိရင်နောက်မခိုးတော့ဘူးပေါ့ဒီခိုးမှုကြီးကရပ်သွားလိမ့်မယ်ထင်မဟုတ်ဘူးလူတွေရဲ့စိတ်ထဲမှာဘလို့ဖြစ်သွားတော့ဟာခိုးလို့ဘုရင်ကဆူကြတယ်ဆိုထင်သွားကြရောဒါလည်းထင်စရာကြီးပဲလေခိုးတဲ့ကောင်အပြစ်ပေးရမှာအပြစ်မပေးဘဲနဲ့ပတ်စံတောင်ရသေးတယ်ဆိုတော့လူတွေစိတ်ကဒါခိုးလို့ပတ်စံရတာငါလည်းခိုးမဲ့ဆိုဖြစ်လာအလုံးဝဖြေရှင်းလို့မရတော့တော့ပဲဒီပြဿနာဒါကြောင့်ဥပဒေတစ်ခုဟာပုံမှန်လိုက်နာပြီးတော့အစင်လာရထိမ့်သိမ့်လာမှမထိမ့်သိမ့်ဘူးဆိုလို့ရှိရင် side effect ကတက်လာသိကြပါဦးတက်လာနောက်မှဖြေရှင်းလို့ရှိရင်ပြဿနာဖြေလို့မရတော့တစ်မျိုးပြီးတစ်မျိုးပြဿနာတွေတက်လာနိုင်တယ်ပေါ့အဲ့တော့ဒါကြောင့်မို့ဘုရင်ဆိုတာသင်္ဃဝတ္ထုတရား၄ပါးနဲ့နေရမယ်ဒါနဆိုတာကိုယ်နိုင်ငံထဲမှာဆင်းရဲတဲ့ပုဂ္ဂိုလ်တွေကိုဒီတိုင်းပြစ်မထားရဘူးထောက်ပံ့ပေးရမယ်ဘုသူ့ဘောဖြစ်ဖြစ်ဆက်ဆံတဲ့အခါမှာချိုးသားစွာဆက်ဆံငါဘုရင်ပဲဆိုလူတွေတိုင်းဟောက်နေလို့မရဘူးလေငါဘုရင်ဆိုပြီးတော့ဟိုလူဟောက်ဒီလူဟောက်ဟုတ်မုန်းမှာပဲလေအဲ့တော့ဘုသူနဲ့တွေ့ဘုရင်ဟာချိုးသားသားနဲ့စကားပြောတဲ့ပုဂ္ဂိုလ်ဖြစ်ရမယ်နောက်တစ်ခုကတော့ဘုရင်ဟာပြည်သူပြည်သားတွေရဲ့အကျိုးကိုကြိုးစားရမယ်လုပ်ပေးရမယ်တမနတ္တတာဘုရင်ဟာခွင့်တူးကံပုဂ္ဂိုလ်မထားဘဲနဲ့ပြည်သူတွေနဲ့စိတ်ခံစားမှုကတရဏိဖြစ်ရမယ်နေရမယ်လို့ဆိုလို့သူကသူဘုရင်ဖြစ်လို့ဘုရင်အခွင့်အရေးတွေသူ့ဟာနဲ့သူရှိတော်လည်းပဲပြည်သူပြည်သားတွေပေါ်မှာအထင်သေးဆက်ဆံတာမလုပ်ဘူးပေါ့နော်ဓာတ်နုဆက်ဆံနိုင်ရမယ်လို့ဒီလိုဆိုလိုတာပေါ့နော်တမနတ္တတာကိုလိုပဲသူတို့ချမ်းချမ်းသာသာနေစေခြင်းနဲ့တွားထားပြီးပေးကမ်းတယ်အဲ့ဒါကိုသင်္ဃဝတ္ထုတရား၄ပါးလို့ခေါ်တယ်အဓိကတော့စီယုံရေးတရား၄ပါးလို့ဆိုလိုတယ်အဲ့ဒီလိုစနတနာမင်းကြီးဟာသူ့လက်ထက်မှာပြုပြင်ပြောင်းလဲမှုတွေလုပ်လိုက်တယ်သင်္ဃဝတ္ထုတရား၄ပါးနဲ့ညီတက်ပြီးကိုအချုပ်တယ်အုပ်ချုပ်ပြီးတော့လူတွေကိုအမြဲတမ်းတတိပေးတယ်ရှားရဲဆိုင်တိုင်းမပြောကြဘူးယဉ်ကျေးတူနဲ့တူဆက်ဆံကြဖို့ဒါနကောင်းမှုတွေလုပ်ကြဖို့ကိုကျင့်တရားကောင်းအောင်ကြိုးစားကြဖို့ဥပုသ်နေ့ခါသမယမှာဥပုသ်ဆောင်ကြဖို့ဒါဥပုသ်ဆိုတာခုခေတ်ဘာသာတရားအရာဥပုသ်ဆိုတာရှိနေတာပဲလေဥပုသ်ဆောင်တယ်ဆိုတာရှိဥပုသ်ရဲ့အဓိပ္ပာယ်ကဥပောဒထဆိုပါဠိစကားလာတာဆိုလိုတဲ့အဓိပ္ပာယ်ကဥပောဒထဆိုတာဥပဝတ္တထဥပဆိုတဲ့အဓိပ္ပာယ်ကဘာလို့ဆိုရင်အကျင့်ကုန်နဲ့ပြည့်စုံပြီးတော့ဝတ္တထကနေတာမြန်မာစကားလုံးလိုက်တဲ့အခါကျတော့ဥပောဒထကနေပြီးဥပုပ်ဆိုတဲ့စကားလုံးထွင်လိုက်တာတော့မခေါ်တတ်လို့ရှိရင်အိုးပုပ်ဖြစ်သွားမှာအိုးပုပ်မဟုတ်ဘူးဥပခုံနဲ့ပြည့်ပြည့်စုံစုံနဲ့ဝတ္တထနေတာဆိုလိုတာအကျင့်ကုန်နဲ့ဒီကနေ့အထူးခံယူဆောက်တိတ်ထားတဲ့အကျင့်ကုန်နဲ့နေတာ
ဒီလိုဆိုလို့တယ်ပေါ့ကိုချင်းသီလနဲ့အထူးနေတဲ့နေ့ကိုဥပုံနေ့လို့ဒီလိုခေါ်တယ်ဥပောတထအဲ့လိုအဓိပ္ပာယ်ဆိုလို့တာနော်ပါဠိစကားတခြားအဓိပ္ပာယ်တွေမဟုတ်ဘူးသူဆိုလို့တာအဲ့ဒါဥပောတထအဲ့ဒါလို့ကိုချင်းတရားနဲ့ကိုပြည့်ပြည့်စုံစုံထိမ့်သိမ့်ဆောက်ရှောက်ပြီးဆိုဘယ်ကိုချင်းတရားတော့ဆိုရင်ဘုရားဘာသာတွေတည်တဲ့အတိုင်း၈ပါးသီလပေါ့အဲ့ဒီနေမှာပြောပါတွေမလုပ်ဘူးနော်နန္ဒဒီဖီလိန်တာတွေမလုပ်ဘူးအလှပြင်တာတွေမလုပ်ဘူးညစာမစားကြဘူးအဲ့ဒီနေမှာအဲ့တော့ဥဆိုတာငါခန္ဓာဥပုပ်မဟုတ်ဘူးနော်အချိန်ပိုမစားတာကိုဆိုလိုတယ်ပေါ့အဲ့လိုမုံလွယ်တဲ့အချိန်ကနေစပြီးတော့ဝိကာလအချိန်မှာမစားဘူးကိုသတ်မှတ်ထားတဲ့အချိန်လေးမှာပဲစားတယ်ဒါလည်းကိုကျင့်တရားတစ်ခုပဲအဲ့လိုနေထိုင်တာကိုဥပုပ်လို့ခေါ်တာအဲ့လိုဥပုပ်ဆောက်တည်ဖို့ဆိုတာလေဒီဇနသနာမင်းကတိုင်းသူပြည်သားတွေကိုသတိပေးတယ်အဲ့လိုထူးခြားတဲ့ဥပုပ်နေ့တွေမှာဆိုလို့ရှိရင်နန်းတော်တကားဝမှာမဏ္ဍကြီးထိုးပြီးတော့ဘုရင်ကတိုင်းသူပြည်သားတွေကိုဆုံးမစကားပြောတယ်အဲ့ဒါဆုံးမစကားဆိုတာဟိုလိုက်နာကျင့်သုံးမဲ့ဆိုရင်အကျိုးရှိမဲ့အရာတွေပေါ့လေအထူးသဖြင့်ဘာပြောတော့ဆိုရင်အေးလှုပ်တင်တာနဲ့မလှုပ်တင်တာဒီတစ်ခုပြောတယ်လှုပ်တင်လှုပ်ထိုက်တာတွေကိုလှုပ်ကြဖို့ကြိုးစားကြဖို့အချိန်ရှိခိုက်လှုပ်တင်လှုပ်ထိုက်တာတွေလှုပ်ကြဖို့မလှုပ်ဘဲမနေကြနဲ့ဆိုတာကိုအထူးသတိပြောတာပေါ့လှုပ်တင်လှုပ်ထိုက်တာတွေကိုမလှုပ်ဘဲနဲ့အချိန်လွန်သွားပြီဆိုလို့ရှိရင်လူဟာနောင်တပူပန်တတ်တယ်တဲ့နောင်တဆိုတာကိုတချို့ကအကောင်းလုပ်နေကြတယ်နော်ငါဘယ်တော့မှနောင်တမရဘူးဆိုတာသူကအခုံရှိတဲ့ထင်ပြီးပြောနေကြတယ်ဒီမှာတော့သုံးတာအနုတပါလို့စိတ်ပူစရာချွတ်တင်လုံးမဲ့ဟာတွေလုံးမထားလို့နောက်ပိုင်းကျတော့မလုံးမိတာမှားလိုက်တာလို့ထင်တာကိုနောင်တပူပန်တယ်လို့ခေါ်တာဘုရားစာပေမှာတော့နောင်တပူပန်တာနောင်တရတာဆိုတာနဲ့တခြားစီပေါ့နောင်တပူပန်တယ်ဆိုတာနောက်မှဘာမှလုပ်လို့မရတော့ဘူးဆုံးရှုံးမှုနဲ့ကြုံကြရတယ်အဲ့ဒါနောင်တပူပန်တယ်လို့ခေါ်တာကုတ်ကုတ်ဆလို့သုံးတာဝရိပေါ့အဲ့ဒါနောင်တပူပန်သူတို့ကနောင်တရတယ်ဆိုတာကြတော့တတိတရားရတာကိုပြောတာအတိတရားရတာကိုပြောတာနောင်တမရဘူးဆိုတဲ့သူကဘာကိုပြောတာလဲငါလှုပ်ချင်တာမိုက်ရှာရှိဆက်မိုက်မယ်ဆိုတော့ဒီလိုအဓိပ္ပာယ်မျိုးရောက်နေနော်လှုပ်ရှာရှိဆက်လုံးမယ်ငါမှားတယ်လို့ဘယ်တော့မှမယူဆဘူးဆိုတဲ့ဟာတွေအပြောမျိုးတွေကိုခုရှိတဲ့ထင်ပြီးပြောလာကြတာတွေရှိပေါ့ငါဘယ်တော့မှနောင်တမရဘူးဆိုတာကိုလို့တော့မှားတယ်လို့မသိဘူးအမှန်လို့ပဲထင်ပြီးတော့လှုပ်ရှာရှိဆက်လုံးမယ်ဆိုပုံစံမျိုးပေါ့နော်အဲ့တော့ဘယ်ဟာပဲဖြစ်ဖြစ်အမှားနဲ့အမှန်ဆိုတာရှိတယ်အမှားလုပ်ပြီးရင်ကိုယ့်ဟာကိုမှားတယ်လို့ပြောရမှာအမှားလုပ်ပြီးအမှန်ထင်နေတဲ့လူကလူပိုက်ပဲမှားတော့လူပိုက်ကလည်းသူ့ကိုယ်သူဘယ်တော့မှလူပိုက်လို့မပြောဘူးကျွန်တော်ကလူကောင်းမှသူတို့ကြောင့်ကျွန်တော်မိုက်ရတာပါဖြစ်သွားတယ်အဲ့လိုလူတွေခုခေတ်လည်းပေါ်တယ်ဗျာနိုင်ငံထဲမှာရှိငါဘယ်တော့မှနောင်တမရဘူးဆိုတဲ့လူတွေရှိအဲ့တော့နောင်တဆိုတာကောင်းတာလုပ်လို့နောင်တရတာဘယ်ရှိပါမလဲဥမာငယ်တုန်းကစူးစမ်းလို့စီးပွားရေးအောင်မြင်ပြီးတထေးဖြစ်တယ်ဘာနောင်တရစရာလို့လဲနောင်တဆိုတာနောင်မတန်းတာပြီးတော့စိတ်ထဲမှာမချစ်မရဲဖြစ်တာမှနောင်တလို့ပြောမှာပေါ့ဟုတ်တယ်မလားနောင်တဆိုတာနောင်ကြမှာတန်းတရတဲ့ဟာကိုနောင်တလို့ခေါ်တာအဲ့ဒါလေလွယ်မှားစွာအတိတ်ပဲတွေနားလည်နေကြသလားမသိပါဘူးရှေးလည်းရေးကြတယ်ပြောလည်းပြောကြတယ်ငါဘယ်တော့မှနောင်တမရဘူးဆိုပြီးတော့အဲ့တော့ဘယ်တော့မှနောင်တမရတဲ့လူက
ကိုကြိုးစားလို့ပညာဓာတ်ကြီးဖြစ်နေဘယ်တော့မှနောင်တမရဘူးလေငါဆရာဝန်ဖြစ်အောင်လုပ်ပြီးတာမှားတယ်လို့သူကပြောမှာမဟုတ်ဘူးငါငယ်တော့စီးပွားရှာတာနံပါတ်1တထေးကြီးဖြစ်သွားတယ်ငါတထေးဖြစ်ရကောင်းလားဆိုနောင်တရတဲ့လူရှိအောင်ကောင်းတဲ့ဘက်ကနောင်တလို့မခေါ်ဘူးသူကတရဲဆိုတဲ့ဟာကတန်တရဲဆိုတဲ့အဓိပ္ပာယ်လာနောင်တဆိုနောင်ကြတော့မှငါမလုပ်တာမှားလိုက်တာလို့ဆိုတာမှနောင်တအဲ့ဘယ်လိုအဓိပ္ပာယ်ကြီးယူကြတယ်တော့မသိဘူးပေါ့နော်အဲ့တော့စနတနာဘုရင်ကြီးကလူငယ်လူရွယ်တွေကိုအထူးဩဝါဒပေးတယ်မင်းတို့လှုပ်တင်လှုပ်ထိုက်တာတွေကိုကြိုတင်လှုပ်ထားကြအချိန်ရှိတော့မှကြိုးစားထားကြမကြိုးစားလို့ရှိရင်မလုံနိုင်တဲ့အချိန်ရောက်လို့ရှိရင်မင်းတို့စိတ်ထဲမှာမချစ်မရဲပူပန်ကြရမယ်ဘာမှမတတ်နိုင်တဲ့အချိန်ရောက်ဆင်းရဲဒုက္ခနဲ့ကြုံကြရမယ်အဲကြောင့်လှုပ်တင်လှုပ်ထိုက်တာတွေကို तू ကပြည်သူတွေကိုတစ်လနှစ်ချိန်ဆုံးမဩဝါဒပေးတာလေအဲ့ဒါလေးတွေကိုထီဆက်လမ်းမှာမှတ်တမ်းတင်ထားတာအဲ့ဒါလည်းမှတ်သားကြကောင်းတယ်လူလောကလူငယ်လူရွယ်တွေအတွက်မတမတန်ဖို့ရှိတယ်သူပြောတာကတော့ဒီ10ခုတဲ့အချက်10ချက်ကိုသူပြောမှာယာနိပုပ္ပိအကရိတဝါငယ်ငယ်တည်းဒါလှုပ်ထားမယ်အချက်10ချက်တဲ့နော်အဲ့ဒါတွေကိုမလှုပ်ဘူးဆိုရင်သပ္ပစ္စမနုတ္တပတိနောင်ရောက်တဲ့အခါကျတော့စိတ်ဆင်းရဲလိမ့်မယ်နောင်တပူပန်ရလိမ့်မယ်လှုပ်တဲ့အချက်10ခုကိုမင်းလှုပ်ထားပါလှုပ်ထားကြမလှုပ်ဘူးဆိုလို့ရှိရင်နောက်ကြတော့မှပူပန်တော့ကရောက်ကြလိမ့်မယ်ငါမလှုပ်မိတာမှားလိုက်တာလို့စိတ်ပူပန်နေကြမယ်အဲ့ကြရင်တော့ဒုက္ခနဲ့တွေ့ကြမှာပေါ့သူဆိုလို့အဲ့တော့နောင်တစကားတွေဆိုတာဟုတ်တာလုပ်တဲ့လူတွေမှာသာနောင်တစကားဆိုတာရှိတာလေဟုတ်တာလုပ်တဲ့လူကနောင်တမှာမရှိတာအဲ့တော့သူပြောတဲ့နံပါတ်1ကဘာပြောတာတော့ဆိုရှင်းရှင်းလေးပါအလတ္တဝိတ္တံတပ္ပတိလူဖြစ်လာလို့ရှိရင်ပစ္စည်းဥစ္စာရှာရမှာနော်ပစ္စည်းဥစ္စာရှာကိုရှာမရအောင်လုပ်အောင်အဲ့ဒီပစ္စည်းဥစ္စာကိုရအောင်မရှာနိုင်လို့ရှိရင်မင်းစောင်းနေခက်ခဲလိမ့်မယ်အဲ့ဒီကြမှာမင်းငါမရှာမိတာမှားတယ်လို့ဖြစ်မှာပဲစိတ်ပူပန်ရတယ်ပတ်စံမရှိရင်စိတ်ပူပန်ရတယ်နောက်လက်ကြည့်နောက်စီဆိုဘာမှစားစရာမရှိဆိုစိတ်ပူတာပဲလေအဲ့ဒီပူပန်မှုကိုပြောတာအလတ္တဝိတ္တံတပ္ပတိပစ္စည်းဥစ္စာဆိုရရအောင်ရှာမယ်မင်းမရဘူးဆိုရင်စိတ်ပူရမှာပဲအဲ့ဒါဘာလို့ဆိုပုပ္ပေအတ္တမုထာနိတံငယ်ငယ်တုန်းကကြိုးစားပြီးတော့ဝေကျေတနာတွေကိုရအောင်ရှာတယ်စုဆောင်ခဲ့တယ်စုရမယ်ငွေတွေစုလာခဲ့တယ်အဲ့ဒါဒီဟိုလှုပ်တင်လှုပ်ထိုက်တယ်ပတ်စံရှာစုဆောင်မှုအလေးထားမြန်မာပြည်မှာအားနည်းတယ်လို့ပြောမြန်မာလူမျိုးတွေမှာအားနည်းတယ်ရှာရင်ရသမျှအကုန်သုံးပြစ်ထားတွေများတယ်ပေါ့နောက်ရေးသိမ့်မတွက်ဘူးပေါ့နော်ရရစားစားဆိုပြီးဖြစ်တယ်အိန္ဒိယနိုင်ငံသားတွေကျတော့စုဆောင်မှုအကောင်းတယ်နော်ချိုးချမ်းချမ်းစားပြီးတော့စုဆောင်ကြလို့ဗမာပြည်ရောက်လာတဲ့အိန္ဒိယနိုင်ငံသားတွေကချမ်းသာသွားကြတာများတယ်ဟုတ်ရှေးတုန်းကတည်းကရောက်လာတဲ့လူတွေအဝတ်တစ်ထည်လန်ကုတီလေးနဲ့လာပြီးတော့ကြတော့ကျူလျာဆိုင်ပိုင်ရှင်ကြီးဖြစ်သွားမုံရွာဘက်ကတကယ်ဇလန်လေးတပုတ်ပြောတာမှတ်ထားဘူးတယ်တော်ထဲမှာလွှတ်စင်ထောင်ပြီးတော့တစ်တွေခွဲတာရှေးတုန်းကတော့လွှတ်ဆက်တွေမရှိသေးတော့ငမန်းဆွဲဆိုတဲ့လွှတ်ကြီးနဲ့ဆရာကအပေါ်ကတစ်တုံးပေါ်ကတပည့်ကဟုတ်မြေကြီးခြိုက်ထဲကဆရာနှစ်ယောက်အဲ့ဒါတစ်တုံးခွဲကြတာ
အဲ့ဒီတော့ကတစ်တုံးခွဲတဲ့အလုပ်သမားတွေမှာကလားတယောက်ပါတယ်ဗမာအခေါ်ကလားပေါ့လေအိန္ဒိယနိုင်ငံသားအဲ့ဒီဆရာလုပ်တဲ့လူကဗမာကလားမို့သူကခေါ်တာရိုးခေါ်တာမဟုတ်ခွေးကလားလို့ခေါ်တာသူ့လို့သမားဟိုခွေးကလားလာဆွဲနဲ့အဲ့လိုခေါ်တာအဲ့လိုနဲ့ဆရာတော်ပဲလောက်ကင်စားတော့သွားကြပြီးတော့10နှစ်လောက်ကြာတဲ့အခါကျတော့ခွေးကလားနဲ့မတွေ့တာ10နှစ်လောက်ကြာသွားတာအဲ့ဒီလွှတ်ဆရာကြီးကရန်ကုန်ရောက်ခိုက်လွှတ်ကောင်းကောင်းလိုက်ရှာလွှတ်ကောင်းလိုက်ရှာတော့ဈေးထဲမှာလွှတ်ရှာရင်းနဲ့အဲ့ကလားတွေ့တာငါဆရာကြီးပဲဆိုပြီးတော့ပြေးပြီးတော့ခေါ်တာဆရာကျွန်တော်ခွေးကလားလေးလို့ပြောခေါ်ပြီးတော့ရှားပါရှားတာတော့ဆိုငါလွှတ်ကောင်းကောင်းလို့ကျွန်တော်လာလိုက်ခဲ့ကျွန်တော်ဆိုင်မှာရှိတယ်ဆိုသူကဆိုင်ကြီးနဲ့ဆိုင်ပိုင်ရှင်ဖြစ်နေပြီချမ်းဆိုင်ပိုင်ရှင်ဖြစ်နေပြီဟိုလွှတ်သမားကြီးကလွှတ်ဆွဲတော့မယ်ရှိရှဲလို့တော့မယ်ဟိုလူကအလုံသမားကတောင်ဆိုင်ပိုင်ရှင်ဖြစ်ပြီးတော့သူ့ဆိုင်ကလွှတ်တောင်လက်ဆောင်ပေးလိုက်သေးတယ်တဲ့ကဲအဆူဆောင်မှုနဲ့ကြိုးစားမှုကွာသွားတာပေါ့အဲ့ဒါကိုပြောတာဇနတန္တပင်ဒီကနေ့ခေတ်မှာလည်းအဲ့ဒါပြောတာအလတ္တဝိတ္တံတပ္ပတိပုပ္ပိအသမုဋ္ဌာနိတံပစ္စည်းကိုရှာပြီးတော့စုဆောင်ရမယ့်ဟာတွေကိုမစုဆောင်မိဘူးဆိုလို့ရှိရင်တဲ့နပုပ္ပိတဏမေသိတံဣတိပစ္ဆာနုတ္တပတိငါငယ်ငယ်တုန်းကရရတဲ့နဲ့ဖြုံးပစ်ခဲ့တယ်ငါငယ်ငယ်တုန်းကနော်ကြိုးစားပြီးတော့မရှာခဲ့ဘူးမစုခဲ့ဘူးဒါကြောင့်မို့အသက်ကြီးတော့စားစရာမရှိတော့ဘူးဆိုပြီးတော့ပြန်ပြီးတော့စိတ်တော့ကရောက်ရတယ်စုတဲ့လူတွေကတထေးဖြစ်ကုန်ပြီသူကတထေးပဲဖြစ်တော့အဲ့ဒါကိုပြောတာအမှန်ဒါလူလောကမှာတကယ်လို့ရမယ့်ကိစ္စတွေပဲဒါနိဗ္ဗာန်ရောအကြောင်းတရားလို့လည်းပြောလို့ရတယ်စီးပွားရေးအစဉ်ပြေနိဗ္ဗာန်ကိုသွားလို့လွယ်တယ်လေဒီပေါ်မှာမိတည်ပြီးတော့နိဗ္ဗာန်ရောအကြောင်းအကျင့်လို့လွယ်တာပေါ့စီးပွားရေးအစဉ်မပြေတဲ့လူကဘယ်လိုလုပ်နိဗ္ဗာန်ရောအကြောင်းလုပ်လို့ရဒါနံပါတ်1ဟောငယ်စဉ်ခါစီးပွားဥစ္စာကြိုးစားရှာစုစုဆောင်ဆောင်ထားမဟုတ်ရင်အသက်ကြီးလာမှမရှာနိုင်တဲ့အခါမှာမင်းနောင်တရလိမ့်မယ်ဒါတစ်ခုနောက်တစ်ခုကတော့လူဆိုတာဘဝတစ်ခုကြုံချင်းပတ်ဆက်ရှာဖို့လိုတယ်ကိုကျေတနာရှေ့ရမယ်စုဆုံးထားရမယ်ကိုနောက်လက်ကြည့်နောက်စီမဖြစ်တဲ့မူကိုမှစုဆောင်ဆောင်ရှိနေရမယ်နောက်ခံနောက်တစ်ခုကဘာလို့ဆိုစီးပွားရှာတယ်လို့ပဲပညာလည်းကြိုးစားသင့်မို့လို့တယ်ဒုတိယအချက်ကတကြရူပံပုရိတန္တံမယာသိပ္ပံနသိခိတံကိစ္ဆာဝုဒ္ဓိအသိပ္ပတ္တနော်ဣတိပစ္ဆာနုတ္တပတိငယ်ရွယ်တဲ့အချိန်မှာပညာကိုကြိုးစားသင်ရမယ်လုံနိုင်တဲ့ငယ်တဲ့အချိန်မှာဆိုရင်တနေ့ကုန်လုံမပင်မဘူးတက်ကြည့်ရင်လောက်မသိနိုင်ဘူးမျက်စိကောင်းတယ်နားကောင်းတယ်သူကအင်အားရှိတယ်အဲ့ဒီအချိန်မှာဆိုရင်အတတ်ပညာကိုတက်အောင်သင်ရမယ်ဘာပဲဖြစ်ဖြစ်ပညာမျိုးစုံတက်နေအောင်လုပ်ရမယ်ပညာမျိုးစုံသင်ရမယ်တဲ့ကြိုးစားပြီးတော့သင်ရမယ်ဘာကြောင့်လို့ဆိုရင်ကိစ္ဆာဝုဒ္ဓိအသိပ္ပတ္တအတတ်ပညာမရှိရင်သမွေဝမ်းကြောင်းခက်တယ်တဲ့ဟုတ်တယ်ကိုတတ်တာလေးတခုရှိရင်အဲ့ဒီတတ်တာလေးကိုမိပြုပြီးသမွေကြောင့်ဝမ်းကြောင်းလုပ်လို့ရတယ်အတတ်ပညာမတတ်ဘူးဆိုလို့ရှိရင်သမွေဖို့ခက်တယ်ဒါကြောင့်ငယ်စဉ်ခါမှာပညာကြိုးစားရှားပါဖြူကြိုးစားသင်မှာမသင်ခဲ့ဘူးဆိုရင်မင်းနောင်တရလိမ့်မယ်တက်ကြီးမှတော့မင်းမသင်နိုင်တော့ဘူးမျက်စိကလည်းမကောင်းနားလည်းမကောင်းသူကလည်းသိမလုံနိုင်ဘူးဆိုရင်သွားပြီးအဲ့ကြဘာမှလည်းပညာမတတ်ဘူးဆိုသူကမှလည်းမခိုင်းတော့အဲ့ဒါဒုတိယအချက်အဲ့တော့လူလောကရောက်လာလို့ရှိရင်စနတနာမင်းလမ်းညွှန်ချက်ကဘာလို့ဆိုနံပါတ်1မင်းစီးပွားရှာစုစုဆောင်ဆောင်ထားနံပါတ်2ကမင်းပညာရှာပညာမျိုးစုံတတ်အောင်သင်ဟောဒီနှစ်ခုပဲဒါလူငယ်လူရွယ်တွေအတွက်အရေးကြီးဆုံးဆုံးမချက်ပဲဒါနော်တိုင်းသူပြည်သားတွေစီးပွားဥစ္စာရအောင်ရှာကြ
အတတ်ပညာတက်အောင်သင်ထားကြကိုပညာနဲ့ကိုလှုပ်ရှားလို့ရမယ်ဒီနှစ်ခုအေးဟုတ်ပြီနောက်တတိယအနေနဲ့ဗာပြောတော့ဆိုကုတဝေထိပုရိအာသိပိတုနောပိဋ္ဌိမန္တိကောစန္ဒောသဖရုသောသပိဣတိပစ္ဆဒုတပတိလူဆိုတာစီပွားလဲရှာပညာလဲသင်အဲ့ဒီချက်မှာရိုးသားဖြောင့်မတ်ဖို့ကိုချင်းတရားကောင်းဖို့လိုတယ်တဲ့မရိုးသားတဲ့ပုဂ္ဂိုလ်ကဘာတော့ဆိုရင်ပတ်စံမရှိတော့သူကပတ်စံရှာတယ်ဘာနဲ့ရှာတော့ဆိုကောက်ကျစ်ဆင်လဲတဲ့နည်းတွေနဲ့ရှာဟိုလူဆရာပတ်စံချီသွားလိုက်ပြန်မပေးဘူးဒီလူဆရာပတ်စံချီသွားလိုက်ပြန်မပေးဘူးနော်လိန်လေလှည့်ပြားတယ်ကုတဝေထိပုရိအသိကောက်ကျစ်ဆင်လဲတယ်အတုလုပ်ပြီးတော့ရောင်းတယ်ပတ်စံရှာတယ်ပြီးအဲကြတော့ပညာနဲ့ရှာတာမဟုတ်တော့ဘူးအတုနဲ့ရှာလိန်လေပြီးတော့ပတ်စံရှာပြီးတော့လူနှစ်ယောက်ကြားထဲမှာလည်းပဲခုခေတ်စကားနဲ့ဆိုရင်ဂျင်းထဲပေါ့ဟိုလူနဲ့ဒီလူမတက်အောင်လုပ်တာတော့ဒါတွေလည်းလုပ်တယ်ပိဋ္ဌိမန္တိကောတဲ့သူများပိဋ္ဌိမန္တိကဆိုတဲ့စကားလုံးကပိဋ္ဌိဆိုတာကြောမန္တဆိုတာအသားလူတစ်ယောက်ရဲ့ကြောသားကိုစားတယ်လို့အဓိပ္ပာယ်ရတယ်တိုက်ရိုက်အဓိပ္ပာယ်ဒါပေမဲ့ဒါဣရိယံစကားပေါ့ပိဋ္ဌိမန္တိကောဆိုတာဘာတော့ဆိုရင်နောက်ွယ်ကနေပြီးတော့တစိုးလက်ဆောင်ယူပြီးဒီလူကိုဒုက္ခပေးနေတာဒုက္ခဘာတော့ဆိုလို့ရှိရင်တရားဆွဲတဲ့လူတွေတရားဥပဒေနိုင်အောင်သူကမြောက်ထိုးပင်ကောလုပ်တယ်ဒီအမှုသူနိုင်အောင်လုပ်ပေးမယ်ဆိုတဲ့လူမျိုးပေါ့နော်သူကလို့ရှိရင်သူနိုင်အောင်လုပ်ပေးမယ်အမှုဘလောက်ပဲအမှုကထင်ရှားနေသူကနေပြီးတော့ခိုးလူဆက်ပတ်စံယူပြီးတော့သူနိုင်အောင်မျိုးစုံလုပ်ပေးတယ်ခုခေတ်ဆိုရင်တော့ဘာခေါ်တော့ခေါ်ရရှိတယ်လေငှားတာပေါ့လူငှားပြီးတော့လုပ်တာလေ lobby ဆိုတာလေ lobby ငှားထားတာပတ်စံပေးပြီးတော့သူနိုင်အောင်လုပ်တယ်လေအဲ့လို lobby ငှားပြီးတော့စားတဲ့လူတွေကိုပိဋ္ဌိမန္တိကလို့ခေါ်တယ်သူများကြောကိုနောက်ကနေဗမာစကားကတော့နောက်ကျောကနေဓာတ်နဲ့ထိုးတယ်လို့ပြောတာဒီပါဠိကျတော့အဲ့လိုပါဠိစာပေမှာတော့အဲ့လိုမဆိုဘူးသူကဘာဆိုတော့ဆိုပိဋ္ဌိမန္တိကောသူများကြောကုန်းကိုကြောသားကိုစားသူလို့ဆိုနောက်ွယ်ကနေပြီးတော့မတရားလုပ်ပေးတဲ့လူကိုပြောတာပတ်စံယူပြီးမတရားလုပ်ပေးတာဒါတွေကလည်းရှိတာပဲခုခေတ်လည်းရှိနေတာပဲစန္ဒောသဖရုသောသပြီးတယ်ကိုမူရလည်းကြမ်းတယ်စိတ်ဓာတ်ကလည်းကြမ်းအဲ့တော့မဟုတ်တာဆိုအကုန်လုံးတယ်အဲ့ဒီမဟုတ်တာအကုန်လုံးတဲ့ပုဂ္ဂိုလ်ဟာလည်းပဲနောက်ဆုံးအချိန်ရောက်လို့ရှိရင်ငါမဟုတ်တာတွေလုပ်တယ်ဆိုပြီးတော့တေခါနေကြတော့စိတ်ပူပန်ရလိမ့်မယ်တဲ့အဲ့ဒီပုဂ္ဂိုလ်မျိုးဟာဒါမလုပ်သင့်ဘူးလို့ပြောတယ်နောက်စတုထအချက်ကလည်းတူတယ်ဒုစရိုက်နဲ့ဆိုင်တယ်လူတယောက်ဟာငယ်ရွယ်စဉ်အခါမှာကောင်းကောင်းမနေပဲနဲ့ပါဏာတိပါတိပုရိအာသိလှုပ်တော်စာပိအနာရိယောဘူတနာနာပစာယေတာဣတိပစ္ဆာနုတပတိအသက်အရွယ်ငယ်တဲ့ချိန်တော့ဆိုရင်တော့တော်ဆိုလဲတတ်လိုက်တာပဲလူသားရမယ်ဆိုလဲတတ်လိုက်တာနော်တတ်တယ်လှုပ်တော်စိတ်ဓာတ်ကကြမ်းတမ်းတယ်ရက်ဆက်တယ်အနာရိယောလူတော်လူကောင်းစိတ်မရှိဘူးလူစိတ်မရှိဘူးဘူတနာနာပစာရိတ်တံဆိုဘယ်သူမှကိမဆိုင်ဘူးအကျဉ်းတရားမေတ္တာတရားကင်းမဲ့တယ်ဗတ်စပေးရင်တော့လှုပ်တာပဲဘယ်သူတတ်ဆိုရင်လည်းငှားရင်လိုက်တတ်တာပဲအဲ့လိုပုဂ္ဂိုလ်မျိုးတွေအဲ့လိုလှုပ်ပြီးနောက်ချိန်ရောက်လာတဲ့အခါကျရင်တဲ့မနေရလို့သိတဲ့အခါကြလို့ရှိရင်သူလှုပ်ရက်တွေပေါ်မှာသူဟာဆင်းရဲဒုက္ခတွေရောက်တော့မှာပဲစိတ်ပူပန်မှုတွေဖြစ်တယ်ကိုလှုပ်တာကောင်းမှမကောင်းတော့နော်မကောင်းတဲ့အတွက်စိတ်ပူရတယ်အဲ့တော့ကိုချင်းတရားပြက်ပြားပြီးတော့ဒါစီးပွားရှာတဲ့နည်းနှစ်ခုပဲနော်အာဂတိလိုက်စားပြီးတော့စီးပွားရှာတယ်မတရားနောက်ွယ်အနေပြီးတော့စီးပွားရှာတယ်
နောက်သူများတဲ့တပ်ပြီးတော့စီးပွားရှာတယ်ကျန်တဲ့ရက်ဆက်တယ်ဘယ်သူပေါ်မှာကျန်တဲ့တရားမထားဘူးဆိုတာအဲ့ဒါတွေမလုပ်ပါနဲ့ဒါဒုစက်နှမျိုးကိုဒီမှာဖော်ပြထားပြီနောက်တစ်ခုကဘဟုတုဝတ္တတန္တိတုအနာပါတိတုအဋ္ဌိတုအနာပါဒာတုအဋ္ဌိတုပရဒရံအာတိဝိတံဣတိပိစ္ဆာနုတ္တပတိနောက်ဆုံးချက်ကတော့ယောက်ျားတွေကိုအဓိကထားပြီးတော့ပြောတဲ့စကားတစ်ခုပေါ့နော်လောကမှာတဲ့အမျိုးသမီးအိမ်တော်မရှိတဲ့အမျိုးသမီးတွေအများကြီးရှိတာပဲတဲ့အဲ့တော့အိမ်တော်မရှိတဲ့အမျိုးသမီးနဲ့ဒီမနေပါပဲနဲ့အိမ်တော်ရှိတဲ့အမျိုးသမီးကိုသွားပြီးတော့ဖောက်ပြန်တဲ့သူတွေပရဒါရပေါ့နော်အဲ့ဒါလို့ဖောက်ပြန်လို့ရှိရင်လည်းပဲသူကနောက်ရပူပန်ရတတ်တယ်ကိုချင်းတရားပြက်ပြတာမကောင်းတဲ့အကြောင်းဒါအများစုကကိုချင်းတရားပြက်ပြတတ်လို့ဒါကိုထည့်ပြီးတော့ပြောထားတာနော်သူတော်မရမပြစ်မှားနဲ့လို့ဆိုလို့တယ်ပေါ့သူတော်မရမပြစ်မှားနဲ့သူများဥစ္စာကိုလိမ်ညာမယူနဲ့သူတော်ဘာအသက်ကိုတပ်ဖြတ်ရက်စက်တာတွေမလုံးနဲ့သူတော်မရမပြစ်မှားနဲ့ဆိုတာဒီပါဏာတိပါဒအာရိဏဒါနကာမိတုမိစ္ဆာစာရပဲဒီသုံးခုကိုထည့်ပြီးတော့ပြောတာနော်ပေါင်းလိုက်မယ်ဆိုရင်ဒီသုံးခုပဲအဲ့ဒီလိုနံပါတ်1ကဝိจิตနာကိုငယ်ရရအောင်မရှာခဲ့တာရဲ့နံပါတ်2ကအတ္တပညာတတ်အောင်မသင်ခဲ့တာရဲ့နံပါတ်3 4 5ကဘာလို့ဆိုရင်ကိုချင်းတရားပြပြခဲ့တာတွေပါဏာတိပါဒအရိဏဒါနကာမိတုမိစ္ဆာစာရဆိုရကိုချင်းတရားပြပြခဲ့တာအဲ့ဒီကနေပြီးတော့ဒါတွေကမလုံးသင့်တာတွေကိုရှောင်မယ်နောက်တစ်ခါလုံးသင့်တာမလုံးတာလည်းရှိသေးတယ်ဘဟုံမိဝတ္တတန္တမိအာနာပါဏိဥပဋ္ဌိတိကိုမှပစ္စည်းဥစ္စာလည်းတတ်နိုင်တယ်စားစရာတောက်စရာတွေလည်းရှိတယ်အဲ့လိုရှိရတဲ့နဲ့ဘယ်သူကိုမှပေးကမ်းထောက်ပံ့ခဲ့ခြင်းမရှိဘူးဆိုတဲ့လူတယောက်ဟာရှိတော့ကမပေးခဲ့လို့နောက်ကြရင်တော့သူဟာဘယ်သူမှထောက်ပံ့မှုတဲ့ပုဂ္ဂိုလ်မဟုတ်သည့်အတွက်ကြောင့်ငါဘယ်သူမှလည်းမလုပ်ခဲ့ဘူးငါပေါ်တော့အခုကျတော့ငါတောင်စားစရာမရှိဘူးဆိုဖြစ်လာစိတ်တက်ပူပန်ရတယ်တဲ့တခါနောက်တစ်ခုကတော့ဘာလို့ဆိုမိဘနဲ့ပတ်သက်လာမာတရံပိတရံစာပိစိဏကံကတယောပနာဘဟုတံတော့နဘောတိတ်တံသဗ္ဗစ္ဆာမနုဣတိပစ္ဆာမနုတပတိအမေဖေတွေတက်ရကြီးလာတဲ့အခါမှာငါထောက်ပံ့နိုင်ရတဲ့ငါအမေဖေတွေမထောက်ပံ့ခဲ့ဘူးအမေလည်းတည်သွားပြီဖေလည်းတည်သွားပြီငါဘာမှမလုပ်ခဲ့နိုင်ဘူးဆိုပြီးတော့နောက်ဆုံးမှာသူကနောင်တပူပန်ရတတ်တယ်တဲ့အဲ့ဒါငါအမေဖေတွေအတွက်ဘာမှမလုပ်ခဲ့ရဘူးနောက်တစ်ခုကတော့အာစရိယမနုတ္တထာသဗ္ဗကာမရတံဟရပိတရံအတိမိညိတံအဖေရှိတဲ့အချိန်မှာအဖေစကားကိုနားမထောင်ပဲနဲ့ခမည်းကြီးခင်မမိပါဘူးကိုနေရကိုနေစမ်းမလို့အဖေပေါ်မှာတာတလာချီးပြီးတော့လုတ်ခဲ့တာတွေနဲ့ပတ်သက်ပြီးသူကနောင်တပူပန်ရတတ်တယ်မိဘစကားကိုအဲ့လိုမလုပ်ရဘူးလို့ဆိုလို့လေပေါ့နော်ဒါလည်းအဲ့တော့မိဘကိုယုံသိလေးစားဖို့ဆိုပြီးတော့ဆုံးမတာအဲ့ဒါတွေပြီးတဲ့အခါကျတော့နောက်ဆုံးမတာတော့သမဏေပြမဏေစာပိသီလဝန္တေဘဟုတုတေနာပုပ္ပေနာပုပ္ပေပရိယုပယိတံဣတိပိစ္ဆာမနုတပတိအကျင့်ကောင်းတဲ့ကိုချင်းသီလနဲ့ပြည့်စုံတဲ့ဘုဒ္ဓရကြွယ်ဝတဲ့သမဏပြမဏတွေဟုတ်လားသမဏပြမဏဆိုတာဘာသာရေးပေါ့နော်ခုဆိုရင်တော့ယဟန်တန်ဃာတွေပေါ့ဒီလိုပြောလို့ရတာပေါ့အဲ့လိုယဟန်တန်ဃာတွေကိုချင်းကပ်ပြီးတော့မသိသေးတာတွေသိအောင်မသိသေးတာတွေသိအောင်သိတာတွေကိုပို့ပြီးတော့ရှင်းလင်းအောင်စိတ်ကပ်မေးမြန်းခြင်းမလုပ်ခဲ့ဘူးဆိုပြီးတော့ဆိုလို့ရှိရင်လည်းနောင်တပူပန်ရတတ်တယ်တဲ့အဲ့ဒီပုဂ္ဂိုလ်ဟာနော်နောင်တပူပန်ရတာပဲဒါလဲငါ
ဒီရံပုံနာတွေရဲ့သမဏဗျမနာတွေကိုချင့်ကပ်ပြီးတော့ဒီအသိပညာရရှိအောင်မလုပ်ခဲ့ဘူးတရားစကားတွေနားမထောင်ခဲ့ဘူးတရားအသိတွေမရခဲ့ဘူးဆိုပြီးတော့စိတ်ပူပန်ရတတ်တယ်တဲ့နောက်ဆုံးတစ်ချက်ကပါတော့သာဓုဟောတိတပောစိန်နောတန်တောစာပြုပယတိတောနာသပုပ္ပေတပောစိန်နောဣတိပိစ္ဆာနုတပတိအသက်အရွယ်ငယ်တဲ့အချိန်လုံနိုင်တဲ့အချိန်တုန်းကသူစရိုက်တရားဆိုကိုချင်းတရားတွေကိုကျင့်ကြကြုတ်ကိုအထောဥပမာဥပုသ်ဆောင်ရမယ့်အချိန်စောင့်တယ်နော်ကောင်းတဲ့အလုပ်တွေဥပုသ်ဆောင်နေတရားထိုင်နေဒီလိုဟာမျိုးတွေလှုပ်သင့်လှုပ်ထိုက်တယ်ပေါ့နော်အဲ့ဒါဥပုသ်ဆောင်ရင်တရားထိုင်ခြင်းဆိုတဲ့ဒီလိုကိစ္စတွေဟာငါမလုပ်ခဲ့ဘူးတလားလေးတဲ့ဥပုသ်တခါမှမဆောင်ဘူးဆိုတာမျိုးတွေဖြစ်လာတယ်တေခဏီးကြတော့သူများတွေဥပုသ်ဆောင်တဲ့လူတွေတူတော်လူကောင်းတွေနဲ့တွေ့တဲ့အခါငါမလုံးမိဘူးဆိုပြီးတော့ပူပန်ရတတ်တယ်တဲ့အလုံးပေါင်းတော့10ချက်ပဲနံပါတ်1ကစီးပွားရအောင်ရှာမယ်ငယ်ရွယ်စဉ်အချိန်မှာစီးပွားရအောင်ရှာမယ်ဒုတိယအချက်ကအတ္တပညာသင်ရမယ်တတိယအချက်ကလိမ်လီလှည့်ပြားပြီးတော့သူများပစ္စည်းကိုမလုပ်ရဘူးစရုဒ္ဓအချက်ကသူများကိုတပ်ဖြတ်တာမျိုးတွေမလုပ်ရဘူးအကျဉ်းတရားထားရမယ်ပင်စမအချက်ကပရဒါရကံမကျွလွန်ရဘူးကာမေတုမိစ္ဆာစရာမကျွလွန်ရဘူးနော်6ခုမြောက်အချက်ကတော့ကိုယ်မှာရှိရင်ခွဲဝေပြီးတော့ပေးကမ်းတဲ့စွန့်ကြဲတဲ့ဒါနကောင်းမှုလုပ်ရမယ်တဲ့နော်နောက်ရှင်းနံပါတ်အချက်ကမိဘအသက်အရွယ်ကြီးတဲ့မိဘတွေကိုပြုစုဆောင်ရှောက်အောင်မယ်နောက်ကိုယ်နံပါတ်အချက်ကတော့ဒီကိုဖခင်ရဲ့ဆုံးမဩဝါဒသူလုပ်ခဲ့တဲ့ဤစနစ်လေးတွေကိုတနည်းအားဖြင့်ကိုကအထင်မသေးရဘူးပေါ့ကိုမိဘကိုအထင်သေးစော်ရတာမျိုးမလုပ်ပါဘူးနောက်သမဏဗျမနာတွေကိုပညာရှိတဲ့ပုဂ္ဂိုလ်တွေချဉ်ကပ်ပြီးတော့ဘာသာတရားကိုလေ့လာတာလုပ်ရမယ်နောက်ကိုယ်တိုင်လည်းကျင့်သုံးရမယ်ဆိုဒီအချက်10ချက်အဲ့ဒီလုံးဝမဲ့ဟာတွေကိုမလုပ်ဘူးဆိုလို့ရှိရင်နောက်နောက်ပူပန်ရတတ်တယ်ဆိုပြီးတော့ယောစဧတနိဌာနာနိယောနိသောပฏิပိစ္ဆတိကရံပုရိသကိစ္ဆာနိသပစ္ဆာနာနုတပတိဏိဂုံချုပ်တဲ့အခါကျတော့နော်အတွေးခေါ်မှန်မှန်နဲ့လှုပ်တဲ့လှုပ်ထိုက်တဲ့အခုပြောတဲ့အလုပ်တွေကိုရှောက်ချပြီးပြီနော်လူစိတ်ပြီးပြီအလုံးစူးစမ်းအထုတ်ပြီးမဲ့ဆိုလို့ရှိရင်တော့လေနောက်တာပူပန်မှုဘယ်တော့မှမဖြစ်ပါဘူးလို့စနတနာမင်းကြီးကတိုင်းပြည်သားတွေကိုဒါသူကဆုံးမစကားပြောကြတာပဲဖြစ်တယ်အဲ့ဒီဆုံးမစကားပြောကြတာကိုမြတ်စွာဘုရားကပြန်ပြီးတော့ဟောပေးတာအဲ့တော့ဒီအချက်တွေကိုစဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်အလုံးဟာလှုပ်တဲ့လှုပ်ထိုက်တဲ့အချက်နဲ့ရှောင်ရမယ့်အချက်ဒါတွေကိုပဲရှင်းလင်းဟောကြားသွားတာဖြစ်လို့ဒါဟာမြတ်စွာဘုရားဟောတဲ့ကိုကျင့်တရားနဲ့ထပ်တူထပ်မြတ်ဖြစ်ပြီးလှုပ်တဲ့လှုပ်ထိုက်တဲ့အလုပ်တွေသာဖြစ်တယ်ဒီတိုင်းကျင့်သုံးနေထိုင်ကြမယ်ဆိုရင်ဘဝမှာကြီးပွားတိုးတက်နိုင်တယ်ဆဲတော့ကမရောက်နိုင်ဘူးဆိုတာကိုယ်စီမှတ်သားပြီးတော့ဒီအချက်များကိုရှောင်တဲ့နာရှောင်လှုပ်တဲ့နာလှုပ်ပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှေ့ဆက်ချအောင်အရှင်ဖေယဘုရားတပည့်တော်တို့သည်ဓမ္မအသိဉာဏ်ရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ရရှိစေရန်ရှိတန်ကြလျက်ဓမ္မသဘင်ဆင်ရင်ကျင်းပါပြုလုပ်ကြ၍အမတဒါနဓမ္မဒါန
တရားအလှတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုကျိုးသေးလေးမြတ်စွာမမတ်သားသာအာယုထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ္တဗဝတ္ထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအထုပ်ပြုလို့ရသောဤကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏ဖို့ဘာကကိုအမိအဖအဖို့အဖွာဆရာသမားမှစာ၍ကဝါသူကဝါသာလူနဲ့မြမတတ္တဝအများတို့အားမြမြဝေငှပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းYeah.